ထိုင်ကိုချစ်သူတွေအတွက်ဒရင်ကောင်းလေးတစ်ခုရှိတယ်။စမိုက်ကန်လေးအကြောင်းပေါ့ပွင့်လေးတွေကိုစုထားပြီး73စီဒါမှမဟုတ်ဒန်ကိုမီနီမတ်တွေမှာဈေးပြောင်းဝင်လို့ရပြီနော်ဒန်ကိုစီပိုင်မှာဖြစ်ဖြစ်ရင်စမိုက်ကန်နဲ့ပွင့်လေးကိုစုလိုက်ရအောင်ဒီနေ့27ချိန်ကြာကြည့်ကြည့်စီအတွင်းဘူးအခွဲအစည်းအဝေးပေါ့နော်အစည်းအဝေးဒီနေ့အခုပဲပြီးပါတယ်ပြီးတော့ကြာတော့ဆုံးဖြတ်ချက်ပေါင်းအလုံးပေါင်း15ချက်ပေါ့15ချက်ကတော့ဟိုနံပါတ်1ကတော့လာမယ့်မနေ့ပြန်တဲ့ဘက်ကကျွန်တော်3ရက်ပေါ့3ရက်မှာလုပ်မယ့်လုပ်ငန်းကုန်တွေနဲ့ပတ်သက်တဲ့အစီအစဉ်တွေကျွန်တော်ဆွေးနွေးဆုံးဖြတ်နိုင်တယ်နောက်ဒီအောင်ကြီးကျန်းကြီးလာတာပေါ့27ရက်ကိုပြန်လို့တတိယအစည်းအဝေးနဲ့ပတ်သက်တဲ့အားတွေကျွန်တော်ဆွေးနွေးနိုင်တယ်နောက်ဒီလာကျန်းချိန်မှမဲ့ရက်ကိုလည်းကျွန်တော်တို့ဇူလိုင်လ17ရက်နေ့ကစပြီးတော့ချိန်မှပေါ့နောက်ဒီလာကျန်းချိန်မှမဲ့ခင်ချင်းအဲ့ဒီတော့လည်းကျွန်တော်တို့ဆွေးနွေးပြီးတော့သဘောတူချက်တွေရတယ်ဒီသဘောတူချက်တွေနဲ့ကျွန်တော်တို့က20နဲ့9ရက်နေ့ပေါ့နော်29ရက်နေ့မှာကျွန်တော်ဒီ UCC ကိုဆက်ပြီးတော့တင်ပြမယ် UCC စီးပွားရေးနေတော့အတိအပြုပြရတယ်ဒါမျိုးလည်းကိစ္စတွေကိုဆက်ဆောင်တော့နောက်ဆုံးကျွန်တော်တို့ဟိုလုံလုံရေးနဲ့ပတ်သက်လို့နိုင်စည်းလို့ငကဏ္ဍ9ရက်ပေါ့ကဏ္ဍ9ရက်နဲ့ပတ်သက်လို့ကျွန်တော်တို့နဲ့ပတ်သက်လို့ကျွန်တော်တို့အတူသဘောမှာနှိထားတဲ့သဘောသားတူညီချက်တွေရှိတယ်အဲ့တူညီချက်တွေနဲ့ချိန်ခံပြီးတော့လုပ်ငန်းကုမ္ပဏီစီးလေးမှာဆွေးနွေးမှုတွေစတင်လို့အဲ့ဒါလည်းကျွန်တော်တို့ကျွန်တော်သဘောတူနိုင်တယ်ပေါ့နော်ဟုတ်ကဲ့ညီလာကဘယ်နေ့လုံးမှာလဲဟမ်ညီလာကဘယ်နေ့လုံးမှာညီလာကကတော့ပုံမှန်အပြည့်တော့9ရက်ပေါ့9ရက်လောက်မှာ17ရက်နေ့ကစလို့တော့တော့ကျွန်တော်တို့တော့အခုတော့17 17 13 14 4ရက်လောက်ဆိုရင်ဒီဟာအဆင်ပြေမလားပေါ့ဒါလည်းကျွန်တော်တို့လုပ်ငန်းကုမ္ပဏီအစည်းအဝေးတွေပေါ့ဟိုသဘောထားတွေဘယ်လောက်ရမလဲပေါ့ဒီပြီးတော့ညီလာကရက်ကဘယ်လောက်ဆိုဖြစ်မလဲအမှလည်းကျွန်တော်တို့ရခင်ဒီလကနဲ့မတူညီတဲ့ခင်ကျင်းပါလို့ဒီလကခင်ကျင်းတချို့ကျွန်တော်တို့ကြောင်းမှာကြောင်းမှာဆိုတော့ရင်းဒီလကတော့ဒုတိယအစည်းအဝေးတော့ကျွန်တော်တို့ကခန္ဓာလိုက်စည်းတွေကိုအလေးထားပြီးကြောင်းရတယ်အခုကတော့ခန္ဓာလိုက်တွေလည်းလုပ်မယ်တိုးတော့အစုဖွဲ့လိုက်စည်းတွေအဓိကပြုစားဖို့အချိန်ပိုပေးမှာပေါ့နော်အဲ့တော့ဟိုမဆွေးနွေးဘူးဆိုတဲ့အကြောင်းမျိုးရှိသေးလားဘယ်လိုအကျတဲ့တွေဘယ်လိုကြုံရှိလဲဟိုမှာ package လိုက်ကိစ္စတွေပေါ့လေပက်ကေ့ချ်ကတော့ကျွန်တော်တို့လူသဘောမှာဆွေးနွေးထားတဲ့အတိုင်းဒီမူလကံမှာတော့ကျွန်တော်တို့မဆွေးနွေးဘူး။သို့တော့အဲဒီလာမယ့်မူလကံတက်တဲ့အစီအစဉ်ပြုရမယ်။ဒီပက်ကေ့ချ်ကိစ္စကိုဆွေးနွေးရအောင်။ဆွေးနွေးတဲ့အခါမှာကျွန်တော်တို့ပို့ပြီးတော့အဆင်ပြေအောင်ပေါ့နော်။ဆိုးရွားနေအီးကိုအဲ့ဒါကိုကျွန်တော်တို့အများဆုံးဆွေးနွေးသွားမယ်ဆိုတော့ကျွန်တော်သဘောတူထားတယ်။အဲ့တိုင်းပဲကျွန်တော်သွားမယ်။ဒီမူလကံမှာကျတော့နိုင်ငံရေးကိစ္စမှာဆိုရင်အထူးသဖြင့်ကျွန်တော်တို့အဓိကရေးကြည့်တဲ့နိုင်ငံရေးရပါဘူးနော်။ပက်ကေ့ချ်ကိစ္စမပါတော့လည်းပဲအဲကျွန်တော်လူထဲစုခွင့်ရနောက်တစ်ခုကချားမတန်းတူရေဒီကိစ္စတွေငငယ်ပိုင်းမှာအလေးထားပြီးဆွေးနွေးတာ။နောက်အထူးသဖြင့်ကတော့ကျွန်တော်လုံခြုံရေးနဲ့ပတ်သက်လို့ဒီလုပ်ငန်းကောင်တွေမှာတချို့ပေါ့နော်ဟိုကိစ္စရတွေကျွန်တော်တို့ဆွေးနွေးသွားမယ်။ဆွေးနွေးရတာလည်းကျွန်တော်တို့ EO နဲ့တက်မလို့ဒီလိုသဘောဆွေးနွေးခွင့်မှာသဘောတူတဲ့ချက်တွေအခြေခံဆွေးနွေးမှာ။ဟုတ်။ဒါဖိကြမဲ့ဒီလိုနိုင်ငံတကာပုံစံတွေဘယ်သူတွေလာအောင်မလဲ။ဖိကြမှာကိစ္စ။နိုင်ငံတကာကတော့ကျွန်တော်တို့ထုတ်နေတိုင်းအရင်းကြီးတဲ့ဖိကြတဲ့အတိုင်းဖိကြမှာ။အော်ကုလသမဂ္ဂဆိုလည်းကျွန်တော်တို့ဘယ်လိုတက်နိုင်လဲနော်ဒီချက်တွေပေါ်ပေါ်ဒီလိုဖိတ်ကြအောင်။နောက်ဟိုကျန်တဲ့နိုင်ငံရေးပါတီကောင်းဆောင်တွေဥပဒေတိုင်းဖိတ်ကြအောင်။ကောင်းဆောင်တွေသူဖိတ်ကြအောင်။နောက်ဟိုလက်မှတ်ပြုရတဲ့ကိစ္စနဲ့ပြောစီတွေတော်တော်များများဖိတ်ကြအောင်နော်။တိုးတော့ဒီကြားထဲမှာတချို့ဟိုသုံးဘက်ကိစ္စကျွန်တော်ဆက်ပြီးတော့ဒီပြုလို့ရှိတယ်ဆိုတော့ကျန်တာကတော့အကုန်လုံးဖိတ်ပါအောင်။အဲမှာဆိုရင်ကျွန်တော်အရင် UNFC ပေါ်တော့ကျွန်တော်တို့လည်းဆွေးနွေးတဲ့ DBN နဲ့ဆိုတော့ KTV ကျွန်တော်တို့ဖိတ်ကြဖို့ကျွန်တော်တို့က GPC စီတင်ပြမယ်။ကိုချန်နဲ့ ANC ဆိုကျွန်တော်မဖိတ်တော့ဘူးလားဒီကိုချန်နဲ့မထိုးရသေးတဲ့အခွက်တွေတော့တော်တော်များများတော့ဖိတ်ဖို့စီစဉ်နေပါဘူးဝါရောပြီးလို့ရှိဝါမိုင်လာဝါမိုင်လာနောက် SSPD ကရင်ဒါတော့ဖိတ်ပါဘူးကိုသုံးဘွဲ့ကြတော့သုံးဘွဲ့မှာတော့ကျွန်တော်တို့ထပ်ပြီးတော့ပြီးဖို့ရှိသေးတယ်အဲဒီသုံးဘွဲ့နဲ့ပတ်သက်လို့တော့ဘယ်လိုလာမလဲဆိုတော့ကျွန်တော်တို့တိကျတော့မပြောနိုင်ဘူးนี่เหมือนสว่าปลูกจิบาตําหนอนะสปอนเนี่ยนี่บาล่ะดิ3บ่ลงนี่บาล่ะบ่ลงนี่บาล่ะครับๆโซ่อ่ะเนี่ยตําหนอนะนี่โซ่อ่ะเนี่ยตําหนอนะนี่พี่แล้ว3บ่ลงไผ่ล่ะไม่ไผ่พี่ล่ะดาเลยเราจะอติพี่ผู้สิบาตลอดพวกมูอาเป็ดတော့เราอ่ะดีมูลากันก็อารมณ์ป่าวนพวกมั่นเนี่ยตัวอารมณ์ป่าวนอยู่มุมเนี่ยเว้ยเช็คกันเลยตลอดไฟนอลไลซ์ป่ะเนาะดาซ้อมคอนเฟิร์มชั่นเราจะตัดไปตัวโหลเลยအခုတခုပါဒီအဲ့ဒီ3ဝင်နဲ့ပတ်သက်လို့ဒီတမတော်ဘက်ကအရင်စေတနာရှင်တွေတို့မှာသူကပြတ်ပြတ်သွားတာညင်ထားရပါတော့အခုသာအစိုးရဘက်ကတော့ဖိတ်ဖိတ်ချင်းဖိတ်ချင်းနဲ့အဲ့ဒါကိုတမတော်နဲ့စွန့်နေညှိမယ်ဆိုတဲ့သဘောပေါ့ဟုတ်အရင်ညီလာခံ2ချိန်လုပ်ပြီ2ချိန်လုံးမှာလည်းဒီ9ဘလုံးဖိတ်တယ်တိုးတော့ကျွန်တော်ကတစ်ပွဲချင်းဖိတ်တယ်ရှင်းအောင်ပြောနံပါတ်1အပြင်စီစီနေနဲ့ကျွန်တော်မဖိတ်ဘူးနံပါတ်2ကတစ်ပွဲချင်းနေနဲ့ကျွန်တော်ဖိတ်တယ်အဲ့ဒီအတိုင်းပဲကျွန်တော်တို့ကပထမချိန်ဒုတိယချိန်လုပ်ခဲ့တယ်ဒါမှဒီအခုတတိယအစီအဝေးမှာတော့မြောက်ပိုင်းကိုလေးဝဲရတော့ကိစ္စမရှိဘူးလေးဝဲကဘာလို့ကိစ္စမရှိလဲဆိုတော့အဲ့မြောက်ပိုင်းကျန်တဲ့ KIU PIU ပေါ့နော်နောက်ဝါမိုင်းလား SSPD SSC ဒီလေးဝဲကကြတော့ဟိုသုံးဖွဲ့နဲ့မတူဘူးမတူတာကဘာလို့သူတို့က
bilateral sa chauk de chi de ti ngai sin ti daw lu sin da myo de chi de a lo nca de khu ga chan na bo a ja lo di pwae ne a chin ni ne ho tong pwae a chin ni ne ma tui lo ja lo chan lo a chan ni ya de ho bilateral chi bi da pwae ya da chan lo phit ba me ho tong pwae ne patat lo lo chan lo set bi lo di pu ya ya yu phit ba me ha